မင်္ဂလာပါဇူလိုင်လ2ရက်နေ့ညနေ4:00ချိန်တိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခြင်းပါပဲ။ဥရောပတမကရုံကျော်ဥရောပတမကအမတ်များရှိမှောက်မှာအချမ်းဘတ်စစ်ကောင်စီရဲ့စစ်ရာဇဝတ်ကျူးလွန်မှုတွေကိုမေခွန်ပြောကြားဖို့ရှိနေတယ်လို့ဒေါက်တာဆဆကပြောဆိုလိုက်ပါတယ်။အချမ်းဘတ်စစ်ကောင်စီလာရောက်ခံပေါင်တဲမြို့ကဒလန်တူအသက်ခံလိုက်ရပါတယ်။မြန်မာလေယဉ်စင်ဘီလီယကစားသမားကိုချစ်ကိုကူဟာဒီကနေ့ဇူလိုင်လ2ရက်နေ့မှာကြွေလွန်သွားပါပြီ။ စာရတဲ့တွင်၄ကိုတင <laughs> ်ဆက်ပေးဖို့ရှိနေပါတယ်။ပရမောင်းဆုံးအနေနဲ့တင <laughs> ်ဆက်ပေးခြင်းတဲ့သတင်းကတော့ဒေါက်တာစာစာကဥရောပသမကရုံချုပ်မှာအချံပဲစစ်ကောင်စီရဲ့စစ်ကြဇဝဲမှုကျိုးလုံမှုတွေကိုဒီဂနစ်ဇွန်ရိုင်းလ၂ရက်နေ့မှာမိခုံးကြောချတွားဖို့ရှိနေတယ်လို့သိရှိရပါတယ်။အမျိုးသားညီညွတ်ရေးအစိုးရအပြည်ပြည်ဆိုင်ရာပူးပေါင်းဆောင်ရွက်ပြည်ထောင်စုဝန်ကြီးပြောရေးဆိုခွင့်ရှိသူဒေါက်တာစာစာနဲ့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဟောင်းတို့က ဒီကနေ့ဇူလိုင်လနေ့ရက်နေ့မှာဘလဂျီယံနိုင်ငံရဲ့မြို့တော်ဘရဆဲမြို့မှာရှိတဲ့ဥယျာပတမကရုံးချုပ်မှာဥယျာပတမကလွှတ်တော်အမတ်တွေရဲ့ရှင်းမောင်းမှာမြန်မာနိုင်ငံမှာအာဏာသိမ်းဆစ်ကောင်စီကြောက်ကြုံတွေ့နေရတဲ့အခြေတွဲတွေအကြောင်းကိုမိခွန်းပြောဆိုသွားမှာဖြစ်ပါတယ်။တက်ဆက်တဲမှာပဲမြန်မာပြည်သူတွေအနေနဲ့အထူးဆူတောင်းကုညီပေးကြဖို့ဒေါက်တာဆာဆာကအလေးနက်မိတာရက်ခံကြောင်းကိုသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရှင်းတာဖော်ပြထားပါတယ်။ ဆလာဘီဒေသပေ့ချင်တဲ့သတင်းကတော့စစ်ကောင်စီကိုသတင်းပေးမှုတွေကြောင့်ပေါက်တဲမျိုးဟင်တာကန်ရက်ကွက်နေသူတဦးကိုဒီကနေ့ဇူလိုင်လ၂ရက်နေ့တောက်ကြနေမဏ္ဍပိုင်းကတုတ်တင်ရှင်းလင်းလိုက်တယ်လို့ဗကိုပြည်သူ့ကာကွယ်တပ် BDF ကသတင်းထုတ်ပြန်ကြေညာလိုက်ပါရတယ်။အကြီးစားဒလန်အောင်ဆန်းဝင်းခဂျပွေရွှေရက်ဆန်ကိုဒီကနေ့နက်ဖြန်၆လအကြာကပြည်ခိုင်ရင် PDF မှဖောင်းတိုင်းလှုပ်လိုက်ပြီးမုန်းငါတပွဲလို့ထုတ်ပြန်ချက်မှာရေးသားထားတာပါ။ အတတ်ခံရသူဟာစစ်တက်ကိုတည်င်းပေးလေးရှိတဲ့ဒလန်အကြီးစားဖြစ်ကြောင်းကိုဘုကောပြည်သူကာကွယ်တပ်ရဲ့လူမှု군ရစာမျက်နှာမှာရှင်းသားထားတာပါ၎င်းဟာစစ်သားတွေကိုအရက်ခေါ်တိုက်လေးရှိကြောင်းနဲ့သူ့အိမ်အနားကတက်ကြလုတ်ရှားသူတွေရဲ့တည်င်းကိုစစ်တက်ဘက်ကိုအများတည်င်းပေးနေကြောင်းကိုပေါက်တဲမျိုးခံတူကဆိုပါတယ်ဇွန်လ30ရက်နေ့ကလည်းပေါက်တဲမျိုးနဲ့တောင်ပေါ်ဒေတာဂျိုကုန်းကျေးရွာအုတ်ချုပ်ရွေးမှုဦးအောင်ဇော်လက်ဟာတနနေ့ခေါင်းကိုပြစ်တက်ခံရမှုဖြစ်ပွားခဲ့ပါသေးတယ် နောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ဂျမ်ဘက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကရွာတွေကိုဝင်ရောက်လာကြတော့ရွာကိုဆွန်ကွာထွက်ပြေးနေရတဲ့စခိုင်းတိုင်းဒေသကြီးကလေးခေရိုင်မင်ကင်းမြို့နယ်ကဖက်ခက်ရွာသူကိုကိုဝင်ဆောင်တူဦးကတော့ထိုးထဲမှာပဲကိုဝင်ဆောင်ရဲ့မိဖွားလိုက်ရတယ်လို့သိရှိရပါတယ်ဖက်ခက်ရွာကမင်ကင်းမြို့နယ်နေနေချင်းဆိုင်ရက်မှာတီရှိတယ်လို့သိရပါတယ်အဲ့ဒီရွာကနှမ်းမြေဘေးစိုက်တောင်သူအသက်30ကျော်အမျိုးသမီးတူဦးကတိန်ဆောင်ရင်ထိုးထဲမှာပဲတမိမိန်ကလေးနှုတ်ကိုဖွားမြင်ခေတာဖြစ်ပြီးတော့ ကလေးကမိခင်ပါအမှန်တည်းအကောင်းဆုံးကြတယ်လို့သိရပါတယ်စစ်တပ်ကနေပြည်တော်ရှိရှင်းလင်းရေးကိုအကြောင်းပြုပြီးတော့ဇူလိုင်လ၁ရက်နေ့မနက်၈နာရီချိန်လောက်ကစစ်ကားကြီး၃စီးဆိုင်ကယ်၁၄စီးရဲဝေပြူစော်ရိပ်အဖွဲ့ဝင်တွေနဲ့အတူရွာတွေကိုရောက်လာတာကြောင့်ကိုဝင်ဆောင်တဲ့တုံးအပါဝင်းရွာသားများကနီးဆက်ရာတော်တဲ့ကိုတင်းဆောင်ခဲ့ရတာပါအင်ချီ၈၀ခန့်ရှိတဲ့ခြေရွာမှာအကြမ်းဖက်စစ်ကောင်စီတပ်ကတညအိမ်၂ရက်နေထိုင်ပြီးတော့နွားတကောင်နဲ့ကြက်တွေကို တပည့်စာတောက်ပြီးစန်းစီတွေကိုလည်းယူဆောင်သွားကြအောင်ဒိသကံတွေကစူပါတယ်အချမ်းဘက်ဆေးအုပ်စုအဖွဲ့ဝင်တွေနဲ့ပြူစောရီအဖွဲ့ဝင်တွေကဇွန်လ28ရက်နေ့ကလည်းပရမအောင်ဆုံးအချိန်ဖြစ်ပကတ်ရော်အဖက်ရောက်လာခဲ့ကြပြီးတော့ချင်းတွင်းမြစ်ဘေးကပကတ်ကျွေးရတဲ့တမန်ခန့်ကွာကဒိသကံပြည်သူ့ကာကွယ်ရေးတပ်တွေနဲ့တိုက်ပွဲတွေဖြစ်ပွားခဲ့ကြပါသိတယ်ဖြစ်ပေါ်တဲ့တိုက်ပွဲမှာပီဒီအေအဖွဲ့ဝင်တွေကအသေးပြောက်မရှိပြိုင်မဲ့တိုက်ပွဲပြီးမှာတော့စစ်ကောင်စီတပ်တွေက ရှရီကဝင်းအောင်ရှာပွေးပြီးတော့ဂျာနာဦးကိုຍາຍ내ပြီးဆိုင်ငယ်3ຊີကိုလည်းຢູ່ဆောင်ຕົ້າခ ệt ကြပါသေးတယ်.ຕະໝັນ tinset ໄປຈິນတဲ့ຕະເດງກະတော့မြໝາກກုံຊောင်းແລະວີສິນບີເລກກະຊາທມາ,ກູຊິກູກູဟာຊົນລະຕະຕະຍະອັບຫຼောက်ກະແດການິພ້ານານນີ້ຢ່າດີກະນີ້ဇຸໄລລາ2ໃຫຍ່ນີ້ຍັງກုံມ ્યો ອောက်ຊ້າງຄວມມາກວົນລົນຕົ້າခ ệt ໄປဖြစ်တယ်လို့ຍິນິດුອຸໂຊກະສູ່ວ່າແດ. နနဘိုင်းအကြသွားနှုတ်ရမှာတေဆုံနေတာကိုတွေ့မြင်ခဲ့ရတာဖြစ်တယ်လို့သိရပါတယ်။ကိုဗစ်ပိုရှိမှုရှိကိုလည်းဆစ်ဆဲဖို့ဆောင်ရွက်နေတယ်လို့ဆိုပါရယ်။ကိုချစ်ကိုကိုကမြန်မာလေးရေးစဉ်ဘီလီရအက္ကစားအတွက်ရန်ကုန်မြို့အောက်ဆန်းအက္ကစားကွင်းမှာစကန်သွင်းလက်ကျင့်နေသူတူဦးဖြစ်ကြောင်းကိုရင်းနှီးသူအချို့ကဆိုပါရယ်။ကိုချစ်ကိုကိုကဇွန်လ23ရက်နေ့မှာစတင်ပြသနာနေကြောင်းသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေတဆင့်အသိပေးခဲ့ပါသေးတယ်။မော်လမြိုင်ဇာတိကိုချစ်ကိုကိုဟာ2023ခုနှစ်ကစတင်ပြီးတော့ မြန်မာလေးစဉ်ကစားသမားအဖြစ်စတင်ခဲ့ပြီးအာရှဘီလီယက်ချန်ပီယံရှစ်ပြိုင်ပွဲကမ္ဘာဘီလီယက်ချန်ပီယံရှစ်ပြိုင်ပွဲနဲ့စီးကိမ်းပြိုင်ပွဲတို့မှာလည်းနိုင်ငံကိုယ်စားနိုင်ခဲ့တဲ့ကစားသမားတူဖြစ်ပါတယ်သူကွဲလုံးချိန်မှာတော့အသက်၃၈နှစ်အရွယ်ရှိပြီလို့သိရပါတယ်နောက်ဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့ဂျပန်နိုင်ငံမှာစစ်မြန်မာလို့အမည်ပေးထားတဲ့ဓားပုံပြပွဲတစ်ခုကိုကျင်းပပြုလုပ်နေပါတယ် ဘုံပြပွဲကနေတဆင့်မြန်မာနိုင်ငံရဲ့အချင်းတွေကိုပိုမိုသိရှိစေဖို့နဲ့ဂျပန်နိုင်ငံရဲ့သတင်းစာဆရာတွေဓမ္ပုံဆရာတွေနဲ့သက်ဆိုင်ရာတာဝန်ရှိသူတွေကမြန်မာနိုင်ငံကိုပိုမိုအာရုံစိုက်ဖို့ပြုလုပ်ရာချင်းဖြစ်တယ်လို့သိရပါတယ်။ဂျပန်နိုင်ငံတိုကျိုမြို့မှာရှိတဲ့ Heddon Hotel မှာဇူလိုင်လ၁ရက်နေ့ကနေ၆ရက်နေ့ထိဂျပန်နိုင်ငံဓမ္ပုံအသင်း PSJ ကအသင်းသားတချို့နဲ့မြန်မာနိုင်ငံသားအသင်းသားတချို့ရဲ့ဓမ္ပုံတွေကိုပြသနေတာပါ။ The Light Inspirer Myanmar and the World with ပေါင်းစင်နဲ့ပြသနေတာဖြစ်ပြီးတော့ တဲ့ဘုံတော်တော်များများက2014ခုနှစ်ကဂျပန်ဓမ္ဘုံအသင် PJ ကကျင်းပခဲ့တဲ့အာရှနိုင်ငံသားဓမ္ဘုံဆရာများအစည်းအဝေးနဲ့မြန်မာပြပွဲကဓမ္ဘုံတွေကိုပြန်လည်အသိဥထာတာဖြစ်တယ်လို့ပြပွဲမှာပေါ်ဝင်သူတတူကဆိုပါတယ်ပြပွဲကပုံတွေကိုရောင်းချမှာမဟုတ်တဲ့အပြင် Postcard အရွယ်အစားပုံတွေကိုသာရောင်းချသွားဖို့ရှိနေတယ်လို့သိရပါတယ်အလှူငွေရရှိရေးအတွက်အမှတ်တရပစ္စည်းအချို့နဲ့ထုတ်ကုန်အချို့ကိုလည်းရောင်းချသွားမယ်လို့သိရှိရပါတယ်ဓမ္ဘုံပြပွဲကတော့ဝင်းကျေးအခမ်းအဖြစ် ဝယ်ရကြိ့ရှုနိုင်တယ်လို့သိရပါတယ် ဟုတ်ကဲ့ပါဇူလိုင်လနေ့ရက်နေ့ညနေ၄နာရီနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မြစိမာဝိုင်းတော်သားများကနေပြီးတော့တင်ဆက်ပေးကြတာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးအန္တရာယ်ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းအပ်ပါတယ်လက်ရှိဖြစ်ပေါ်နေတဲ့ Covid-19 ကပ်ရောဂါနဲ့ပတ်သက်ပြီးအထူးဂရုစိုက်ကြဖို့ကျွန်တော်တို့မြစိမာဝိုင်းတော်သားများကတိုက်တွန်းလို့ဆိုကြပါတယ်နောက်ထပ်ရရှိလာမယ့်သတင်းနဲ့အတူတူကျွန်တော်တို့ပြန်လာခဲ့ပါမယ်